Hello မင်္ဂလာနေ့တည်ပါခင်ဗျာကဖေးမမိုရီယာနေပြန်လဲကျူဆိုပါတယ်ရှေ့ဘက်ကတော့ကျွန်တော် word process ထဲကမှ dry fermented နဲ့ word fermented အကြောင်းလေးကိုရှင်းပြခဲ့ပြီးပေါ့နော်ဒီဘက်မှာတော့ word process ထဲကမှ simu wash လို့ခေါ်တဲ့အနည်းအဖြစ် handy process ပေါ့နော်အဲ့ရဲ့အကြောင်းလေးကိုကျွန်တော်ရှင်းပြပြီးမှာပေါ့နော်ကျွန်တော် handy process လို့ပဲသုံးလို့တော့မယ်ဟုတ်ပြီကျွန်တော်တို့ကselective specialty တော့ပဲဆိုတော့ selective picking ပြီးတော့ကျွန်တော်တို့ washing station မှာမြို့တဲ့အသီးလေးတွေကိုမှတေချာစိုက်မှန်တဲ့အသီးလေးကိုပဲတေချာရွေးတယ်ရွေးပြီးတော့7နာရီနဲ့12နာရီအတွင်းမှာ depot load ကိုလုပ်ရတယ်ပေါ့နော် depot load တဲ့ဒီအပေါ်ကအခုခွာတဲ့အချိန်မှာလည်းအရှိက process မှာကျတော့ကျွန်တော်တို့ကအပေါ်ကဒီ outer skin နဲ့ pump layer ကိုပဲခွာ pump layer ကိုခွာလိုက်တယ်ပေါ့နော်ခွာပြီးတော့ဒီ mucilus နဲ့အဲ့ဒါနဲ့ drying pump drying fermentation word fermentation ကိုဝါတယ်ဒီ honey process မှာကျတော့အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က outer skin ကိုပဲခွာလိုက်တယ်ခွာပြီးတော့အပေါ်က mucilus ပေါ့နော်ဒီအပေါ်ကချွဲချစ်ချစ်ရှိတဲ့အရာပေါ့နော်အဲ့ဒါတွေကို 100% လောက်ကိုကြံအောင်ထားပြီးတော့ကျွန်တော် depot လုပ်ပြီးတော့တခါတည်း depot လုပ်ပြီးရတယ်အဲ့ရဲ့အစီတွေကိုတခါတည်းအချောက်လန်းတဲ့နေရာကိုတခါတည်းယူလာတယ်အချောက်လန်းတဲ့နေရာမှာလည်းဒီ honey process က3မျိုး꿰ွားတယ်ပေါ့နော် yellow red and black ပေါ့နော်ဒီ3မျိုးရှိပါတယ်အဝါရောင်အနီရောင်ပြီးတော့အနက်ရောင်ပေါ့နော်အဲ3မျိုးရှိပါတယ်ပြီးတော့ဒီအဝါရောင်အတွက်ကိုကြတော့ကျွန်တော်တို့မိုးကပုံစံမျိုးပေါ့နော်မိုးကပုံစံမျိုးဆိုတာထက်ဒီတာယာမိုးကပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးတွေကိုမှာတင်လဲနေကျွန်တော်တို့အတူတစ်ခါကြရင်တွေ့ဘူးပါလိမ့်မယ်မိုးကဆိုပေမဲ့ရေတွေကတခါလေအောက်ကိုစိတ်ဝင်သွားတဲ့ဥစ္စာတွေရှိရပါတော့။အဲ့လိုမိုးကမဟုတ်ဖိနဲ့ကျွန်တော်တို့ကအနက်ရောင်ကမှအဲ့လိုကျွတ်ဆမိုးကပုံစံမျိုးပေါ့နော်။အဲ့လိုပုံမှာတခါတည်းတင်လန်းနေတင်လန်းပြီးတော့ဒီအနီရောင်နဲ့အနက်ရောင်အတွက်ကိုကြတော့ကျွန်တော်တို့က green house ပုံစံမျိုးပုံမှာလှမ်းနေအဲ green house ပုံစံမျိုးနဲ့လှမ်းနေအောက်ကအခင်းရကြတော့တမန်တလင်းပုံမှာပဲကျွန်တော်တို့ခင်းအဲလှမ်းကြတာများတယ်ပေါ့နော်တိုင်မဲ့လေနော်အမျိုးမျိုး꿰သွားနိုင် တယ်အထူးသဖြင့်အများသောအားဖြင့်ကတော့ကျွန်တော်တို့ကဒီတမန်သလင်းမော်ပါပဲဒီအနီရောင်နဲ့အနက်ရောင်ကိုလှမ်းတာများတယ်ဟုတ်ပြီအနီရောင်နဲ့အနက်ရောင်မှာ꽈ွားတာကြတော့ fermentation အဆင့်လေးတဆင့်ရှိသေးတယ်အဲ့ဒါကဘာလို့ဆိုတော့အဝါရောင်မှာကြတော့တခါတည်းယူလာပြီးတော့ဒီအနက်ရောင်ပလတ်စတစ်ပုံမှာတခါတည်းတင်ပြီးတော့လှမ်းလိုက်တယ်အနီရောင်နဲ့အနက်ရောင်မှာကျတော့အဲ့လိုမဟုတ်ဘဲနဲ့အရှိကအဲဒီ depot လုပ်ပြီးယူလာတဲ့ coffee bean တွေကိုကျွန်တော်တို့ကဒီ greenhouse ထဲမှာထည့်ပြီးတော့အပုံလိုက်လေးတွေထားလိုက်တယ်ပေါ့နော်ကျွန်တော်ပြောရမယ်ဆိုရင်တော့ဒါလည်း fermentation တစ်ခု fermentation အဆင့်တစ်ခုလို့ကျွန်တော်ကတော့မြင်နေပေါ့နော်ပြီးတော့နောက်တစ်နေ့မှာတော့ဒီစပြီးတော့အဲ့ coffee တွေကိုစပြီးတော့တမန်တလေးပုံမှာဖြန့်ပြီးလှမ်းပြီးပေါ့နော်လှမ်းတဲ့ချိန်မှာလဲခြောက်ဖို့အတွက်ဆိုရင်တော့အဝါရောင်အတွက်ဆိုရင်တော့ဒီဘက်ကနေနှစ်ဘက်နဲ့ခြားထဲမှာဆိုရင်ခြောက်ပြီးပေါ့နော်ဒါကလဲရာသီဥတုပုံမှာမူတည်ပြီးတော့ကွဲသွားနိုင်တယ်အနီရောင်နဲ့အနက်ရောင်ကြားတော့အနီရောင်အတွက်ဆိုရင်တော့နှစ်ဘက်လောက်နဲ့ဆိုရင်အဆင်ပြေပြီသူတို့လိုချင်တဲ့ moisture percentage နဲ့ဆိုရင်အနီရောင်အဆင်ကရပြီပေါ့နော်ဒါပေမဲ့အနက်ရောင်အတွက်ဆိုတော့ဆိုရင်ကြတော့နှစ်ဘက်ကနေ၃ဘက်လောက်ထိပို့ပြီးတော့ကြာသွားတယ်။အဲဒါကြောင့်မို့လဲ yellow red black ဒီ process မှာဆိုရင်ဒီ black process ကပို့ပြီးတော့ channel process ကြီးတဲ့ဈေးကြီးနေတာကိုတွေ့ရလိမ့်မယ်ပေါ့နော်။နောက်သူတို့ရဲ့ flavor profile လေးတစ်ချက်ပြောပြလိုက်မယ်ပေါ့နော်။ဒီ yellow process ကကြတော့ဘာနဲ့ဆင်တော့ဆိုတော့ကျွန်တော် wash process နဲ့ဆင်တဲ့အတွက်ကြောင့်နည်းနည်းလေးဆင်ရူမလေးဖြစ်တယ်ပေါ့နော်ဆင်တဲ့အတွက်ကြောင့်နည်းနည်းလေး fruity အရသာလေးဖြစ်နေမယ်အနီရောင်မှာဆိုရင်တော့နည်းနည်းလေးချိုတဲ့ဘက်ကိုသွားမယ်သွားပြီးတော့အနက်ရောင်အတွက်ဆိုရင်တော့သူကတော့သူ့ရဲ့ coffee note လေးက berry note လေးတွေမှာရပြန်ရပြီးတော့ဒီသူ့ရဲ့ body ကတော့နည်းနည်းလေးအဲ creamy creamy ဖြစ်တဲ့ဘက်ပေါ့နော်အဲ့ရဲ့ပုံစံမျိုးလေးမှာသွားမယ်ဘာနဲ့သွားဆင်နိုင်မလို့ဆိုတော့ကျွန်တော်တို့ကdrying process နဲ့နည်းနည်းလေးသွားဆင်မယ်။ဒီ drying process နဲ့ဒီ handy process black နဲ့အတောက်လိုက်တာနဲ့blue နည်းနည်းလေးတော့ဆင်သူရိုးမှဖြစ်နေမယ်။ဒါပေမဲ့ဒီ after taste မှာကျတော့꿰ွားလိမ့်မယ်ပေါ့နော်။
ဟုတ်ပြီဒီ honey process ကိုဘယ်နေ့မှအစိုက်များတော့ဆိုရင်တော့ Central America နိုင်ငံတွေမှာစိုက်တာများတယ်အထူးသဖြင့် El Salvador နဲ့ Costa Rica ပေါ့နော် Costa Rica ကတော့2015နောက်ပိုင်းမှာတွင်တွင်ကျယ်ကျယ်ကြီးကိုသူ့ရဲ့နိုင်ငံအနှံ့မှာဒီ honey process ကိုစပြီးတော့တွင်တွင်ကျယ်ကျယ်လှုပ်ဆောင်နေတာကနေအခုဆိုရင်တော့ဒီ Costa Rica honey process မှာတော်တော်လေးနာမည်ကြီးတဲ့နိုင်ငံလို့ကျွန်တော်တို့ပြောလို့ရတယ်ဗောနော်ကျွန်တော်တို့ကဒီ coffee က6ပြဗောနော်6ပြဆိုရင်သူ့ရဲ့ moisture percentage ကတော့11 to 12% လောက်ထားရတယ်အဲ့ဒါပြီးရနဲ့ကျွန်တော်တို့က mailing station ကိုတက်မြူသွားတော့ဘူးမယူသွားတော့ဘဲနဲ့သူ့ကိုဒီတိုင်းပဲ packaging လုပ်ထားတယ် packaging လုပ်ထားတယ်ဆိုတာဒီတိုင်းလေးပဲတူလောင်ထားတယ်တူလောင်ထားပြီးမှကျွန်တော်တို့ produce buyer တွေကနေပြီးတော့ငါဒီလောက်လိုရယ်ဆိုမှအဲ့ကနေစပြီးဖြန့်ပြီးမှသူတို့ကဒီ green coffee လေးကိုထုတ်တယ်ပေါ့နော်ဟုတ်ပါပြီဒါကတော့ honey process လေးပါနောက်ပြန်မှတွေ့ပါမယ်အားလုံးပဲ peace ပါကျွန်တော်တို့လူချင်းတဲ့ပျော်ရွှင်ရမယ့်အချိန်တွေအများဆုံးရောက်ပါစေလို့ဆုတောင်းပေးပါတယ်ပြီးတော့မေးစရာများရှိရင်လည်းကွန်မန့်မှာဝင်ရောက်မေးမြန်းသွားပါပြီးတော့ကျွန်တော်ရဲ့ page လေးကိုလည်း like and follow လေးပေးဖို့တောင်းဆိုပြရစီပါ